ပရိသတ်များအားလုံးပဲမင်္ဂလာပါ KGG2 Channel ကနေပြန်လည်ကြိုဆိုပါတယ်ဒီနေ့မှတင်ဆက်ပေးမယ့်ဝတ္ထုကလေးကတော့ဆာရေးဆိုင်မင်းတွေကရေးသားထားခဲ့တဲ့စာမင်းနှစ်မောင်နဲ့ဘန်ကောက်လမ်းမောင်ဆိုတဲ့ဝတ္ထုကလေးကိုအစားဆုံးတင်ဆက်ပေးတော့မှာဖြစ်ပါတယ် Channel ကလေးကို Like and Subscribe လုပ်ထားပေးပါဦးဖိနာကနိုတီရင်းလုံးလည်းနေပေးထားပါဦးခင်ဗျာဒီနေ့မှာတော့ကျွန်တော်ရဲ့မိတ်ဆွေကြီးစာမင်းနှစ်မောင်နေထိုင်ရာ295ဘိုးလင်းလမ်းကိုသွားရောက်ခဲ့တယ်စာမင်းနှစ်မောင်အင်ရှိကိုရောက်တဲ့အခါသူ့ကိုမတွေ့တဲ့အတွက်ကျွန်တော်ကအင်းရဲ့နောက်ပါစီကိုလမ်းမျောကြည့်ရှုတယ်ဒါပေမဲ့အခဏခါပိတ်ထားတဲ့အတွက်မမြင်ရပဲဖြစ်နေတယ်ဒါကြောင့်ကျွန်တော်ကအံပေးမယ်လို့စဉ်းစားနေစီမှာပြင်ပြားတစ်ခုကိုတစုံတရာသောပစ္စည်းနဲ့ရိုက်နေတဲ့အံတွေအခန်းတွေကထွက်ပေါ်လာတယ်အဲ့ဒီတန်တွေထွက်ပေါ်လာပြီးတဲ့နောက်မင်းတို့သိညံ့တယ်ငါပြောတာကိုမင်းတို့နားမလဲသေးဘူးတခုခုမှသဘောပေါက်သွားရင်အားလုံးမှသဘောပေါက်တာပဲကွာဒီလိုပြောလိုက်တဲ့စာမင်းနှစ်မောင်အံကိုကြားတော့ကျွန်တော်ကအံ့ဩသလိုရှိတယ်ဒါကြောင့်ဘ ியோ ကိုနေမောင်လို့လမ်းပြီးအံပြုတော့ကိုနေမောင်ကအထဲကနေဝင်ခဲ့လေအံပြီးလို့အံပြန်ပြုတဲ့အတွက်ကျွန်တော်ကလည်းအခန်းတကားကိုတွန်းဖွင့်ပြီးအတွင်းဘက်အခန်းစီကိုဝင်သွားတော့စာလွင်နေမောင်နဲ့အတူလူငယ်နှစ်ဦးပြီးတော့အသက်50ကျော်အရွယ်လူကြီးတဦးကိုပါတွေ့ရတယ်။နောက်တစ်ခါခန်းထဲမှာသဲအိဒီဒုတ်ဒီရေမာကွင်းဒီတက်ရှိဒီစသဖြင့်တွေ့ရပါတယ်။ဒါရင်းနဲ့အတော်တန်လမ်းနဲ့နိုင်ရံမှာတော့ပြင်ချက်ကြီးတစ်ချက်ကာထားတယ်။အဲ့ဒီပြင်ချက်မှာစီမင်းနဲ့လူတယောက်ရဲ့ရုပ်ပုံကိုရေးဆွဲထားတယ်။အဲ့ဒီလူပုံပေါ်မှာလည်းအနီရောင်ဆက်ဝိုင်းအတော်များများကိုတွေ့ရတယ်။ဒီဆက်ဝိုင်းတွေကိုကျွန်တော်ကစိတ်နေလိုက်လံရေးတွက်ကြည့်တော့ဂိုးဝိုင်းဖြစ်တယ်။ဒီစမိုင်းတီးတီးမှလည်းတမျောင်းလေးစိုက်နေတာကိုအံ့ဩဖွယ်ရတွေ့ရတယ်။ဇာရင်းနေမှာကကျွန်တော်ကိုခွေးချီပူကလေးတစ်လုံးကိုညွန်ပြရင်ကအိုင်ပြီအဲ့ဒီမှာထိုင်းလေးချင်ကလေးဆက်လို့ရအောင်မလို့ဆိုတော့ကျွန်တော်ကလည်းလှုပ်ပါဗျာလှုပ်ပါလှုပ်ပါအရေးကြီးတဲ့ကိစ္စမရှိပါဘူး။တတ်တက်အလေလာတာပါလို့ဆိုလိုက်တယ်။အဲ့ဒီကမှလူငယ်နှစ်ဦးနဲ့တူဦးသောလူငယ်ကကျွန်တော်ကိုစိတ်ဝင်စားတဲ့အမူအရာနဲ့မကြာခဏလှမ်းမိကြည့်တယ်။ဒီကဇာရင်းနေမှာကနံပါတ်3အသင့်ပြင်မယ်။2-5ရှစ်ကိုပေါက်မယ်။ပေါက်အဲ့ဒီလိုအမိန်ပေးတော့စောစောကကျွန်တော်ကိုစိတ်ဝင်စားစွာနဲ့ကြည့်ရှုနေတဲ့လူငယ်ကပြင်းချက်မှရေးထားတဲ့အယူကိုကြောပေးလေးအနေထားကနေလှည့်ပြီးထောက်ခနဲ့ပေါက်လိုက်တော့သူ့ရဲ့ထမြောင်သုံးချောင်းကလျှို့ကြည့်ရဲ့လက်မင်းမှလည်းကောင်းရင်းညွတ်မှလည်းကောင်းစီးဆက်နေရမှလည်းကောင်းတန်းတန်းမမဲစိုက်နေပါတယ်စိုက်တဲ့ဆွေရမှလည်းစဝိုင်းကြီးရဲ့အလေတဲတဲမှစိုက်ချင်းဖြစ်ပါတယ်ထမြောင်စိုက်တဲ့စဝိုင်းကြီးကိုကျွန်တော်ကလှမ်းမျောကြည့်လိုက်တော့စဝိုင်းကြီးရဲ့ဘေးမှာနံပါတ်1ကိုလည်းကောင်းနံပါတ်5ကိုလည်းကောင်းနံပါတ်8ကိုလည်းကောင်းတွေ့ရတယ်ဇာလွင်နေမှကခေါင်းကိုတွင်ခါပြီးမင်းသိမ့်ညံ့နေငါပြောတာကိုမင်းသဘောမပေါက်သေးဘူးပြီးတော့မင်းကကြွက်သားတွေကိုသိပ်ပြီးအသုံးပြုနေတယ်လို့ဆိုပါတယ်။ကျွန်တော်ကစာမင်းနှင်းမောင်ရဲ့စကားကိုနားမလည်နိုင်အောင်ရှိနေတယ်။သူကလူငယ်ကိုဓာတ်နဲ့ပြည့်မဲ့ကိုပေါက်ခိုင်းတယ်။လူငယ်ကပေါက်ခိုင်းတဲ့ပြည့်မဲ့ကိုဓာတ်နဲ့မမထိအောင်ပြစ်နိုင်တယ်။ဓမြောင်ကလည်းစိုက်နေပြီ။ဒီလိုစိုက်နေပါရက်နဲ့စာမင်းနှင်းမောင်ကအဲ့ဒီလူငယ်ကိုဘာကြောင့်အပြစ်တင်နေရသလဲဆိုတာကိုကျွန်တော်အနေနဲ့နားမလည်နိုင်အောင်ရှိနေတယ်။ဒီနောက်တော့စာမင်းနှင်းမောင်ကနံပါတ်1လို့ခေါ်လိုက်တော့အသက်50ရွယ်လူကြီးကရှေ့ကိုထွက်လာပြီးဓမြောင်သုံးချောင်းကိုလက်ဝဲလက်နဲ့ကင်လို့ခြေထောက်ကိုခက်ချစ်ချစ်ထားပြီးနေရံကိုကြောပစ်လိုက်တယ်။ကဲနဘာနဲ့ဓာတ်ကိုမလွတ်ဘူးရွေယုံမဲရွေမယ်ရွေဒီလိုမိန်ပြီးတော့အသက်50ကျော်အရွယ်ရှိလူကြီးကလက်ဝဲဘက်မှာကင်ထားတဲ့ဓမြောင်သုံးချောင်းနဲ့ဓမြောင်တစ်ချောင်းကိုကျဉ်လင်စွာနဲ့ညာဘက်လက်ကိုကူပြောင်းပြီးကင်ရင်းကကိုကိုစဝိုင်းကျန်းသရံလှည့်ပြီးလက်ကိုဆန်ထားလိုက်တယ်အဲဒီကမှစားမင်းနှမောင်ကအဲဒီလူကြီးရဲ့လက်မောင်းကိုတွားရောက်ပြီးကင်ကြည့်ပြီးတဲ့နောက်မာနေတယ်သိတ်ကိုမာနေတယ်ခမားမှာတက်ချင်းပြက်ချင်းစိတ်တွေများနေတယ်ဒီဘက်ကရန်သူကိုသေစီလူတဲ့စေတနာတွေပါနေတယ်အဲဒါကမဟာအမပဲကိုနေမောင်ကပြောတော့ဒီလူကြီးကကျတော့ကတပတ်ရန်သူနဲ့သူဒီကိုဒီတက်ခဲ့ကြမှာမလားဆရာဒီလိုပြန်ပြီးမိတော့ဟုတ်တယ်ကျတော့ကတပတ်ရန်သူကိုလိုအပ်ရင်အသေးသက်မှာတော့မှန်တယ်အခုပြလာတဲ့ပြည်ကွင်းတွေကနံပါတ်1ပြည်ကွင်းနဲ့နံပါတ်3ပြည်ကွင်းကလွင်အကုန်လုံးကဘွဲချင်းမိသိမဲ့နေရာတွေကြီးပဲဒါပေမဲ့ရန်သူတွေတဲ့ကိစ္စမှာခင်ဗျားတို့မပါရဘူးခင်ဗျားတို့မပါပဲသိရမယ်လို့စာပေနှင်းမောင်ကဆိုပါတယ်ဒီလူကြီးကစာပေနှင်းမောင်ဆိုလိုချက်ကိုနားမလဲလို့မျက်နှာကြီးရှုံ့မဲ့သွားတယ်အဲ့ဒီလူကြီးသားမကကျွန်တော်ကလည်းစာပေနှင်းမောင်ရဲ့စကားကိုနားမလဲလို့ဦးကျော်ကျော်ဖြစ်နေတယ်ဒီအချိန်မှာဒီလူကြီးကကိုအရှိန်ကိုလှည့်လိုက်ပြီးလက်တွင်းကဓာတ်တွေကိုတစ်ချောင်းပြီးတစ်ချောင်းလွတ်လိုက်လို့နံပါတ်1နံပါတ်4နဲ့နံပါတ်9စဝိုင်းနေစီကိုတန်းတန်းမမတ်သွားပြီးစိုက်ပါတယ်အဲ့ဒါလိုစကျင်းတွေ့လဲဒီလူကြီးကခွန်ယူနေရရှိတယ်အဲ့ဒီကစာပြင်းနေမောင်ကခမားတို့ရီမန်းကြကအဲ့ဒီမှာဆုံးနေတယ်ခမားတို့ပြစ်လိုက်တဲ့ဓာတ်တွေပြင်းမမတ်သွားပြီးစိုက်နေတာကိုခမားတို့ကကျဉ်းနေနေကြတယ်တကယ်ရေးချောင်းမှာအတူတပြည့်တကယ်တက်ခိုက်တဲ့တက်ခိုက်ရေးသမားတွေနဲ့ရှင်ပြန်ရတဲ့အခါမျိုးမှာခမားတို့အတွက်အခက်ခဲတွေအများကြီးတွေ့လိမ့်မယ်ကျုပ်ဘာကိုဆိုလိုတယ်ဆိုတာကိုခင်ဗျားတို့အကောင်းကောင်းသဘောမပေါက်ဘူးကျုပ်အနေနဲ့ဒီထက်ပိုပြီးပြောမပြတော့ဘူးလို့ဆိုတော့လူကြီးကခက်လာကြည့်လိုက်ဆရာကိုနေမောင်ရေပွဲထဲမှာလူပြက်ပြောတဲ့နားမျက်စိလဲတယ်ဆိုတာဒါမျိုးနဲ့တူပါရဲ့ခင်ဗျားကျုပ်တို့ကိုဓမြောင်းနဲ့ပြင်မှတ်တွေကိုပြစ်ပတ်ဖို့လေ့ကျင့်နိုင်တယ်ကျုပ်တို့၃ယောက်စလုံးကပြင်မှတ်ကိုဓမြောင်းသွားပြီးစိုက်နေအောင်အလှည်တိုင်းပြင်နိုင်ခဲ့တယ်အဲ့ဒါကိုလည်းဆရာကိုနေမောင်ကမဟုတ်သေးဘူးဆိုတော့ကျုပ်တို့ပြင်နားမလဲဘူးပြီးတော့ကိုချင်းကြီးလည်းခင်ဗျားကိုယ်တိုင်ကျုပ်တို့ကိုပြစ်မပြသေးဘူးလို့ဆိုတော့စာပြင်းနေမောင်ကပြုံးတယ်ဒီလူကြီးရဲ့စကားကဘာအထိပဲကိုဆိုလိုချောင်းခုနေမောင်ကရေးစားမိတယ်။သူ့ရဲ့စကားကကျိုးတို့ကခင်ဗျားကပြစ်ခိုင်းနေတယ်။ခင်ဗျားကကျိုးတို့လိုမှန်အောင်ပြစ်နိုင်ရလားလို့မေးလိုက်တယ်လို့ဖြစ်နေပါတယ်။
ဒီအခါမှာစာရင်းနေမောင်ကအခန်းရဲ့တစ်ဖက်အဆုံးကိုရှောက်သွားပြီးတန်းလန်းကြနေတဲ့ကျိုးစာကလေးကိုဆွဲတော့ခေါင်းလောင်းသားလေးထွက်ပေါ်လာတယ်။အဲ့ဒီခေါင်းလောင်းသားလေးနဲ့မရှိမနှောင်းပါပဲ။ဂျီဆက်ဆိုတဲ့ပြန်ပြီးထူးထောင်ကိုကြားလို့အသက်10နှစ်12နှစ်အရွယ်ကလေးတူဦးကျွန်တော်တို့အရှိယာကိုပြေးပြီးဝင်လာတယ်။ဒီတော့စာရင်းနေမောင်ကိုဆလံပေးတယ်။အဲ့ဒီကစာရင်းနေမောင်ကခုံထမ်းပေါ်မှာတင်ထားတဲ့တံမြောင်တွေကိုညွန်ပြပြီးတော့မှအန်နာကပ်တကူမင်းလို့မင်းလို့ဆန်းလို့ဆိုတော့ဒီကလားလေးကတမျောင်ကိုးချောင်းကိုကောက်ကန်လိုက်ပြီးနေငါပြင်းမဲ့တကူချောပိလိုက်ပါတယ်။အဲဒီနောက်မှာစာမင်းနေမောင်ကပြစ်ဖို့အမိန်ပေးလိုက်တော့ကလားလေးကတမျောင်လေးကိုဆက်နဲ့လှည့်တယ်လို့ထုတ်လိုက်တယ်လို့ပဲတထောင်ထောင်နဲ့အဆက်မပြတ်ပြစ်တယ်။ကလားလေးပြစ်လိုက်တဲ့တမျောင်လေးကစဝိုင်းကိုကိုရဲ့အလေကိုသွားဆိုင်တယ်။ဒီတော့ကလားလေးကအဲဒီတမျောင်လေးကိုသွားပြီးနှုတ်လို့မူလခုံထမ်းပေါ်မှာတင်ထားလိုက်တယ်။ဒီကစာမင်းနေမောင်ကခါနီကလိုမင်းအပြင်ကိုသွားချင်းသွားလို့လို့ဆိုတော့ကလားလေးကလည်းပြေးထွက်သွားတယ်။အဲဒီကအသက်50ကျော်ရဲ့လူကြီးကကလားလေးမောင်ပြည့်နေတာတွေ့ရပါပြီလို့ဆိုတော့စာရင်းနေမောင်ကရေခဲတော်တစ်စိတ်စီဝရက်ကိုထုတ်ပြီးဘူးကုံမှာတရတော်ခေါင်ဟင်းကပြုံးနေပြီးတဲ့ကစီဝရက်ကိုနှကမ်းပြမှာတိတ်လို့မိကြီးဖွားရှာဟင်းကခုံဘောကတမျောင်သုံးလက်ကိုလက်တစ်ဖက်နဲ့ကောက်ခံပြီးအဲ့ဒီလူကြီးကိုတချောင်းစီပြေတာလောက်ကတော့ပြစ်မပြတော့ဘူးဗျာဒီလိုဆိုရင်ကတမျောင်သုံးချောင်းစလုံးကိုပြိုင်နေတဲ့ပြစ်လို့လိုက်တော့တမျောင်တွေဟာတက်သုံးကိုစဝိုင်းတွေမှာအသီးသီးစိုက်သွားကြပါတယ်အဲ့ဒီနောက်မှာအခြားတမျောင်သုံးချောင်းကိုခိုင်းပြီးသုံးချောင်းစလုံးပြစ်လိုက်ပြန်တော့အဲ့ဒီတမျောင်တွေကလည်းနှစ်လေးရှစ်စဝိုင်းတွေမှာမှန်းနေဒီနောက်တော့နောက်ထပ်၃ချောင်းပြစ်လိုက်ပြန်တော့၅၆ခုနှစ်စဝိုင်းနေမှာမှန်တော့တယ်အဲဒီကအသက်50ကျော်လူကြီးက၃ချောင်းစလုံးတစ်ခါတည်းမှန်အောင်ပြစ်ရမယ်ပြောတာလားလို့မေးတယ်မှန်အောင်မမှန်အောင်ကအရေးမကြီးဘူးပြစ်မှတ်ကိုမှန်သည်ပြစ်စီမမှန်သည်ပြစ်စီအဲဒီကိစ္စမှာခင်ဗျားအလူဆန္ဒတွေမပါဘူးအရေးကြီးတယ်ဒူတူပဲပြောမယ်ခင်ဗျားတစ်မျောင်ကိုပြစ်ရမယ်ဒါပေမဲ့ပြစ်တာကခင်ဗျားမဖြစ်ရဘူးစာရင်းနေမောင်ကဆိုတော့လူကြီးကကျုပ်ပြစ်ရမယ်ပြီးတော့ပြစ်တာကကျုပ်မဟုတ်ရဘူးကျုပ်မဟုတ်လို့ဘယ်သကောင်းသကားဝင်ပြီးဟုတ်ရမလို့ကျိုးတော့ယူတော့မေးလို့ညင်းညူပါတယ်အဲ့ဒီအချိန်မှာပဲလူငယ်နှစ်ဦးအနံဓမြပြချင်းမပြူပါသေးတဲ့လူငယ်ကလေးကစာမင်းနှစ်မောင်နဲ့အဲ့ဒီလူကြီးပြောစုံနေတာကိုနားထောင်ရင်းကရွေချက်မဲ့စွန်တဲ့ဓမြတို့ချောင်းကိုလှည့်ပြီးပေါက်လိုက်တော့အဲ့ဒီဓမြောင်ကအယုံနဲ့တထောင်လောက်အကွာမှာထောက်ခနဲ့သွားဆိုင်တယ်။ဒီကစာမင်းနှစ်မောင်ကအေးဟုတ်တယ်အခုမင်းပြစ်လိုက်တာအမှန်ဆုံးပဲလို့အာရဝန္တာချီးကျူးလိုက်တော့လူကြီးကမှဲ့ပြီ။ခမရကသာအမှန်ဆုံးပြောနေတယ်ဓမြောင်ကပြစ်မှတ်ကိုမထိဘူးလေ။ပြစ်မှတ်ကိုထားအောင်အယုံကြီးကိုတော့မထိဘူး။ဒီလောက်တလွဲကြီးဖြစ်နေတာကိုချီးမွမ်းရသလားကိုနေမောင်။အဲ့ဒီလူမချင်တဲ့လေတန်းနဲ့ပြောတော့စာမင်းနှစ်မောင်ကမလွဲဘူးမလွဲဘူးအဲ့ဒါမှန်တာပဲလို့ဆိုတယ်လူကြီးကအဲ့ဒီကဘယ်နဲ့မလွဲရမှာလို့များလွဲနေတာကိုမြင်သားနဲ့ဒီလိုမလုပ်ပါနဲ့ကိုနေမောင်ရဲ့ဒီလိုပြောပြီးမှကိုနေမောင်ကအဲ့ဒီလူကြီးကိုစိတ်ဝင်စားခြင်းမရှိတော့ဘဲနဲ့အဲ့ဒီလူငယ်ကသာစိတ်ဝင်စားနေပါတယ်ခေါင်းနှာပြတဲ့အတိုင်းဆက်ပြီးပြစံမင်းလမ်းမှန်ကိုရောက်တော့မယ်အခုဆိုရင်မင်းရဲ့အခြေအနေကတကားဝကိုရောက်နေပြီမကြခင်အောင်မြင်တော့မယ်ပြစ်လိုက်ပြစ်လိုက်ဒီလိုဆိုတော့လူငယ်ကဓမြောင်တွေကိုကောက်ပြီးရွေချက်မဲ့ဆိုတဲ့တခြားမိတစ်ချောင်းပြစ်လို့နေပါတော့တယ်ဓမြောင်တွေရာဆက်ချင်တဲ့နေရာကိုစိုက်ကုန်တယ်စာရင်းနေမောင်ကလည်းဟုတ်ပြီဟုတ်ပြီမင်းတိုးတက်သွားပြီမင်းကောင်းကောင်းကြီးထင်မှောင်ပြည့်တက်သွားပြီလို့ချီးမွမ်းလိုက်တယ်အဲဒီခါမှာလူကြီးကဆရာကသာတိုးတက်သွားပြီပြောနေတယ်ဟိုမှာပြင်ဘေးမှာကြီးပဲလို့ဝင်ပြီးကဲပြောဆိုနေတယ်ဒီလူငယ်ကထင်မှောင်တွေကိုနောက်ထပ်ကောက်ပြီးတော့မှတခြားမိတခြားပြည့်နေပါတော့တယ်စာရင်းနှစ်မောင်ကလည်းကိုယ်တိုင်သွားရောက်ပြီးထင်မှောင်တွေကိုနှုတ်လို့အဲဒီလူငယ်ရဲ့လက်တွင်းကိုထည့်ပေးတယ်လူငယ်ကလည်းထင်မှောင်တစ်ချောင်းကိုထောက်ခနဲ့ပြစ်လိုက်တယ်အဲဒီထင်မှောင်ကနံပါတ်၄နေရာကိုသွားပြီးတန်းတန်းပဲပဲစိုက်နေပါတော့တယ်ဒီတော့ကျွန်တော်ကတစ်ချက်မှန်ပြီဟာလို့ဝင်ပြီးပြောပြီးမယ်လူငယ်အမှုရာကပြောင်းလဲခြင်းမရှိဒီကစားရင်းနှစ်မောင်ကတော်ပြီတော်ပြီဒီနေ့ဖို့တော်လောက်ပြီခင်ခမောင်းနှစ်ယောက်ပြန်ချင်းပြန်တော့ထောက်ကစားရေးပေးလိုက်မယ်လို့ဆိုတော့အဲ့ဒီနှစ်ယောက်ကကောင်းပါလေဆရာကွန်နှမောင်ရဲ့ဒီလိုဝန်ခံတော့စားရင်းနှစ်မောင်ဟာစားရဆောင်ရေးပြီးအဲ့ဒီသူနှုတ်ဦးကိုပေးလိုက်တယ်ဒီလိုနှုတ်ဦးကလည်းစားရီကိုရတဲ့နောက်ကျွန်တော်ကိုလေးပြုတ်ပြီးထွက်ခွာသွားကြတယ်အဲ့ဒီကစားရင်းနှစ်မောင်ကကြံရင်ခဲ့တဲ့လူငယ်ကိုမောင်ဝေလူအမောပြေချင်းဖြေခွာရေချိုးချင်းချူတရောထိုးတဲ့အဲ့လေဟိုမှာတရောရှိတဲ့ထိုးပြီးတော့ငါတို့အပြင်ခဏသွားအောင်မယ်လို့ဆိုပြီးကျွန်တော်ကိုခေါ်ပြီးတော့မှလက်ရစ်ကကလက်ပိတ်ဆိုင်ကိုထွက်ခဲ့တယ်။လက်ပိတ်ဆိုင်ကိုရောက်တော့ကျွန်တော်ကဘလို့လဲအိုင်စီခမရလုံနေတာလေကျုပ်ပြင်းနားမလည်ဘူး။ပြည်သမျှအချက်တိုင်းအလှတိုင်းမှန်တဲ့လူကိုတော့ခမရကအပြစ်ပြောတယ်။တလန်လောက်လွဲနေတဲ့ကောင်ကိုတော့ခမရကချီးမွမ်းတယ်ဘလို့လဲဗျ။ဒီလိုမျိုးတော့စာရင်းနေမောင်ကဒီကိစ္စကပါဇက်နဲ့ရှင်းပြဖို့သိပြီးခတ်တယ်ဗျ။ဟိုနေရောက်ကငါတို့ပြစ်တာမှန်ရမယ်ဆိုတဲ့အယူတစ်ခုမှညှိနေတယ်။အဲ့ဒီအယူကငါဆိုတဲ့အတ္တမှတွဲနေတယ်။အဲ့တော့သူတို့စိတ်မှပြစ်မှတ်ကိုထိရမယ်။မှန်ရမယ်ဆိုတာပဲအာရုံရောက်နေတယ်။သူတို့ကြိုးစားနေတယ်သူတို့လုပ်ငန်းဒီမှာငါလောက်တာငါပြစ်တာဆိုတဲ့အလွန်ကြီးမားတဲ့အလိုတွေပါနေတယ်အဲ့ဒါကြောင့်မလို့ဓာပြစ်ခံဒီမှာသူတို့ကြော်သားတွေကမားနေတာသူတို့စိတ်ကတောင့်တင်းနေတယ်ကြုံလို့ကျင်တာကအဲ့ဒီလိုမျိုးမဟုတ်ဘူးကိုတော့လောက်ရမယ်ကိုမပါရဘူးပြစ်မှတ်ကိုမှန်မှန်မှန်ဆေးဆိုတဲ့သဘောမျိုးမထားဘူးလွဲမှလွဲဆေးဆိုတဲ့သဘောမျိုးလည်းမထားဘူးပေါ့မှန်ခြင်းလွဲခြင်းကကိုနဲ့မပတ်သက်ရဘူးလောက်စရာရှိရကိုလောက်လိုက်တဲ့သဘောပဲဖြစ်ရမယ်အဲ့ဒီထဲမှာတိမ့်ပိုက်တဲ့စိတ်ဒီမထည့်ရဘူးအဲ့ဒီအရာတွေနဲ့တွေးမထားရဘူးအတွေ့မဲ့နေရမဲ့လွဲခြင်းလွဲပါသေးဆိုပြီးဓာပြစ်တဲ့ကိစ္စကိုလည်းစိတ်ထဲကပြစ်မထားရဘူး
အပေမဲ့နေရမယ်အတွေ့မဲ့အပေမဲ့တဲ့စိတ်နဲ့လုပ်ရမယ် doing without doing လောက်ရနဲ့မလုပ်ဘဲဖြစ်နေရမယ်လို့ရှီလီယားဆိုပြောတော့ကျွန်တော်ကပြန်သွားတဲ့လူနီကတော့မပြောတတ်ဘူးကျုပ်တော်မှအူတူတူဖြစ်လာပြီလို့ဝန်ခံတော့ဇာရင်းနေမောင်ကအဲ့ဒါကိုနားလည်ဖို့ခက်ပါတယ်ပြောတဲ့လူကလည်းနားလည်အောင်ပြောပြနိုင်မှုအလွန်ခက်တယ်အင်္ဂလိပ်လူတော့ spontaneous ပေါ့ဖန်တီးမှုမပါတဲ့သဘောပေါ့လို့ဆိုပါတယ်ဒီကကျွန်တော်ကကိုလုံးတဲ့ကိစ္စမှာကိုမပါရဘူးဆိုတာကိုအထိပ္ပယ်မပါဘူးလို့ပြောတော့ကျွန်တော်ရဲ့မိတ်ဆွေကြီးဇာရင်းနေမောင်ကအမ်ဘီလို့လူတွေရှိမှလည်းလောကကြီးကပြည့်စုံတော့မှဘာလို့ပြောဆိုပြီးအထိပ္ပယ်ပပနဲ့ပြုံးတယ်အဲ့ဒီကကျွန်တော်ကကိုလုံးတဲ့ကိစ္စမှာကိုမပါရဘူးဆိုတာကတော့ဟုတ်ပါပြီကိုနေမောင်ဓမ္မမှုလူသားမှုတွေနဲ့နာမည်ကြီးတဲ့ဘန်ကောက်လမောင်ဆိုတဲ့လူစုခေါင်းဆောင်ကိုဖမ်းနိုင်မှုအရေးမှာတော့ခမရပါမှဖြစ်မယ်။ဒီကောင်ကိုမမိရကောင်းလားဆိုပြီးကျုပ်တို့ကမင်းကြီးကချိန်လာပြီလို့ညှိတွားတော့စာပြေနေမောင်ကတိတ်တော့မလွယ်လာဘူးအိုင်ပြီ။ဘန်ကောက်လမောင်ဆိုတဲ့ကောင်ကအတော့ကိုလှင်နေဘန်ကောက်လုံးကြီးတချွန်းချွန်းနဲ့လူကြီးလူကောင်ကိုဖမ်းပြီးတော့မှမင်းစိုးရစာအဲ့ခံပွဲဒီမှာအမြဲတွေးနေတဲ့သူလူမျိုးကိုလက်စွပ်လက်ကင်ပြပြီးဂျာမိတ်ဖမ်းဖို့ကပို့ပြီးအရေးကြီးတယ်။ကျုပ်ကတော့ဘသူကမှအလေးနဲ့မထားဘူး။ဒါပေမဲ့ဒီလိုကောင်မျိုးတွေကတရားရုံးရောက်ရင်တော့အမှုကခွင်းလုံးကျွလွတ်သွားတာများတယ်။ကျုပ်တို့ဘက်ကတသက်ရထောက်တာခိုင်ခိုင်လုံလုံနဲ့ချီပြီးတုပ်ပြီးမလုံနိုင်အောင်လှုပ်ပါမှတောင်းကြလိမ့်မယ်။ကျုပ်တရားတော်တို့ဒီကောင်ကမျက်နှာပြူအရာရှိကြီးတွေကိုငွေနဲ့ပေါက်ပြီးအိတ်ထဲထဲထားနိုင်တယ်။ပြီးတော့ IP စောစောကပြောတဲ့လူသက်မှုဓမြမှုတွေကလည်းသူကိုယ်တိုင်ကျွလွန်တာတခုမှမပါသေးဘူး။သူတပည့်လက်သားတွေကိုစီမံပေးပြီးကျွလွန်ခိုင်တဲ့အမှုတွေအဲတော့အထောက်တာခိုင်ခိုင်လုံလုံရထောင်းအရင်လှုပ်ရလိမ့်မယ်။ပြီးတော့သူ့ကိုချောင်းပိတ်ပြီးဖမ်းရမယ်။ဘာပဲဖြစ်ဖြစ်လေကျုပ်ကိုယ်တိုင်မပါဘဲနဲ့ဘန်ကောက်လာမောင်ကိုကျုပ်ဖမ်းပြပါမယ်လို့ဆိုတယ်။ခမည်းမပါဘဲနဲ့ခမည်းကိုယ်တိုင်ပဲဖမ်းဖမ်းဘယ်သူပဲဖမ်းဖမ်းဘန်ကောက်လာမောင်ဆိုတဲ့ကောင်ကိုမိဖို့ကအရေးကြီးတယ်။ဒါမှကျွန်တော်တွေနားဖို့တတတော်မှာကျွန်တော်ကဆိုလိုတော့စာပေနေမောင်ကကျွန်တော်ရဲ့စကားကြောင့်လွန်စွားမှသဘောကျသွားပြီးဒါဟာနဲ့အပါတရားရည်မောပါတော့တယ်။တနေ့မှာတော့အင်းစင်စီအန်ဒီမှာရှိတဲ့ခန်းမကြီးတို့အတွင်မှာဆွန်တော်တီကဇပွဲခုံရှိကြီးတလုံးကိုဝိုင်းပက်ထိုင်နေကြတယ်။ဇပွဲထိပ်မှာတော့ဆွန်တော်မင်းကြီးမစ္စတာဂရီပင်ထိုင်နေပါတယ်။မစ္စတာဂရီပင်ရဲ့ရှိတဲ့ထဲမှာဂျွေပန်းဦးလေးတလုံးတင်ထားတယ်။ဒီဂျွေပန်းဦးလေးကလည်းလွန်စွားမှလှပပြီးလွန်စွားမှလည်းကြောကြောရွရွရှိလာတဲ့နေစီပန်းရောင်စုံလေးထိုးဆိုင်ထားတယ်။မစ္စတာဂရီပင်ရဲ့နောက်ဘက်မှာရှိတဲ့အုပ်ခုံမှာတော့လွန်စွားမှကြီးမားတဲ့သင်ပုံးတက်ကြီးတစ်ချက်ရှိပါတယ်။အဲ့ဒီသင်ပုံးပေါ်မှာလည်းမြေပြူခဲရောက်ဆုံးနဲ့ရေးထားတဲ့အောက်ပါစာတန်းတစ်ခုတွေ့ရတယ်။ Safety First ။ဆိုတော့မင်းကြီးမစ္စတာဂရီပင်ကလူစုံတော်နဲ့တပြိုင်နက်အောက်ပါတိုင်းစကားဆတယ်။လူကလေးတို့အားလုံးအစင်းဖြစ်ကြပါလား။လူစုံကြပါလား။အဲ့ဒီကမှလွန်စွားမှဝါပြီးလာတဲ့ဆိုတော့ဦးကူကူကြီးကနေရာကစကနစ်ထားလို့အားလုံးအစင်းရှိနေပါပြီ။လူလဲစုံပါပြီလို့ဆိုတော့သူ့ရဲ့ဘေးမှာခက်ရက်ထိုင်နေတဲ့ရွှေသွားကိုအောင်မြင့်ခေါ်တဲ့ဆိုတော့ကိုအောင်မြင့်ကလူမဆောင်သေးပါဘူးမင်းကြီးစာရင်းနေမောင်ကအခုထိရောက်မလာသေးဘူးလို့ဆိုလိုက်တော့မစ္စတာဂရီပင်ကဒီနေ့အစည်းအဝေးလုပ်မယ်ဆိုတဲ့အကြောင်းမောင်မင်းတို့ကစာရင်းနေမောင်ကိုအကြောင်းမကြားဘူးလားလို့မေးတယ်။အဲဒီကဆိုတော့ကိုစင်လာဆိုသူကထားလို့မနေ့ကကျွန်တော်ကိုယ်ရဲ့စာရင်းနေမောင်ကိုအစည်းအဝေးရှိကြောင်းနှစ်ချိန်တိတိပြောပါတယ်။ဒီအခါမှာစာရင်းနေမောင်ကဘာအစည်းအဝေးလဲလို့မေးတယ်။ကျွန်တော် safety first လုံခြုံရေးအဓိကအစည်းအဝေးလို့ပြောလိုက်ပါတယ်။အဲဒီအခါမှာစာရင်းနေမောင်ကပြုံးပါတယ်လို့ထားပြီးပြောတယ်။ဒီအခါမှာဆိုတော့မင်းကြီးမစ္စတာဂရီပင်ကအစည်းအဝေးတက်မယ်လို့မပြောဘဲနဲ့စာရင်းနေမောင်ကဘာဖြစ်လို့ပြုံးရတာလဲသူကဘာအထိပ္ပယ်နဲ့ပြုံးလာလဲလို့မေးတော့ဆိုတော့ကိုတင်ဝင်းကထပြန်ပြီးအဲ့ဒီအချိန်မှာကျွန်တော်လဲအနားမှာရှိပါတယ်သူရဲ့ပြုံးကတရော်တဲ့အပြုံးမျိုးဖြစ်ပါတယ်လို့ဆိုတယ်တကယ်ကမစ္စတာဂရီပင်ကလူကလေးမောင်တင်ဝင်းမောင်မင်းပြောတဲ့တရော်ဆိုတော့ကျွန်တော်ကောင်းကောင်းနားမလည်ဘူးမောင်မင်းတို့မြမအမျိုးသမီးတွေခေါင်းကျော်တွေကတုံးတဲ့ပစ္စည်းလားလို့မေးတော့ဆိုတော့အားလုံးရဲ့မျက်နှာကပြုံးစိစိဖြစ်သွားတယ်ကျွန်တော်ကိုယ်တိုင်ကလည်းရည်ရင်လုံးတော့နှာခမ်းကိုသွားနဲ့ကြိုက်ထားရပါတယ်တကယ်ကမှဦးကူကူကြီးကဒီလိုရှိပါတယ်မင်းကြီးမင်းကြီးပြောတာလည်းမှန်ပါတယ်အမျိုးသမီးတွေခေါင်းဆောင်တဲ့ခါမှာခင်မွန်းသီးနဲ့ရောထည်တာကိုလည်းတယောလို့ခေါ်ပါတယ်ဒါပေမဲ့အတန်တော့မှန်ကတော့တယောပါအခုကိုတင်ဝင်းပြောတဲ့တယောကတော့အထိပ္ပယ်တစ်မျိုးပါလို့ဆိုတော့မစ္စတာဂရီပင်ကလူကလေးမောင်တင်ဝင်းလူကလေးပြောတဲ့တယောဆိုတာကဘာအထိပ္ပယ်လဲလို့မေးတယ်အဲဒီခါမှာဆိုတော့ကိုတင်ဝင်းကတယောဆိုတာလောင်ပြောင်ချင်းကိုပြောတာပါလို့ပြီးတော့မစ္စတာဂရီပင်ကလောင်ပြောင်တယ်လို့ပြောရင်ဖြစ်ရတာနဲ့ဘာဖြစ်လို့တယောလို့ပြောတာလဲဒါတွေထားလိုက်တော့စာပလင်းနေမောင်ကကျွန်တော်တို့အစည်းအဝေးကိုဘာဖြစ်လို့လောင်ပြောင်ချင်းရတယ်လဲသူကလည်းဆွန်တော်တယောက်မလားလို့ပြန်မေးတော့ဆွန်တော်ကိုစင်လာကအဲ့ဒါကြောင့်ကျွန်တော်ကလည်းစာပြေနေမောင်ကိုဘာဖြစ်လို့ပြုံးတာလဲလို့မေးလိုက်ပါတယ်ဒီအခါမှာစာပြေနေမောင်ကတခြားလူတွေရဲ့လုံခြုံရေးအတွက်ကိုမစင်စားနဲ့ဦး CID ရဲ့လုံခြုံရေးကိုပထမလှုပ်ကြစမ်းပါအောင်လို့ပြောပြီးထွက်သွားပါတယ်လို့ဆိုလိုက်တော့ဘစ္စတာဂရီပင်ကကျွန်တော်တို့ CID ဘာဖြစ်နေလို့တို့လုံခြုံနေသားပဲကျွန်တော်တို့တာဝန်ကရန်ကုန်မြို့ကြီးတစ်မြို့လုံးလုံခြုံဖို့ဒါမှမဟုတ်မြန်မာပြည်ကြီးတစ်ခုလုံးလုံခြုံဖို့တာဝန်မလားလို့ပြန်မေးတယ်အဲ့ဒီခါမှာဆွန်တော်ကိုတင်ဝင်းကမှန်ပါတယ်မင်းကြီးစီအန်ဒီယာလုံးကျုံနေတာပဲစာရင်းနေမောင်ကအစည်းအဝေးမတက်ချင်လို့သက်သက်ရှုပ်ချက်ပြောဆိုထားတာဖြစ်ပါတယ်။ဒါကြောင့်သူ့ကိုမင်းကြီးအနေနဲ့အရေးယူတင်ပါတယ်လို့တင်ပြလိုက်တော့ကိုစင်လန်းနဲ့ကိုအောင်မြင့်တို့ကပြန်လှူထပြီးကိုတင်ဝင်းပြောတာမှန်ပါတယ်လို့တလဲစီထောက်ခံပြောဆိုကြတယ်။အဲဒီကမှမစ္စတာဂရီပင်ကမောင်မင်းတို့ပြောတဲ့အတိုင်းဆိုရင်တော့စာရင်းနေမောင်ကိုပြင်းပြင်းထန်ထန်အရေးယူရမှာပဲလို့ပြောလိုက်တော့ဦးကိုကြီးကကျွန်တော်ကိုမေ့ပြလိုက်တယ်။ကျွန်တော်ကလည်းကျွန်တော်ရဲ့မိတ်ဆွေကြီးစာရင်းနေမောင်အတွက်စိတ်ပူပန်ခြင်းဖြစ်ရတော့တယ်။အဲဒီနောက်မှာကျွန်တော်ရဲ့စီဝီခမ်းမကြီးက
တစုံတရာပြောဆိုခြင်းမရှိဘဲနဲ့တိတ်ဆိတ်သွားကြပါတယ်။အဲဒါလိုတိတ်ဆိတ်သွားတဲ့အချိန်မှာစီဝေခမ်းမကြီးစီကိုရှောက်ပြီးတော့မှဝင်လာတဲ့တစုံတယောက်ရဲ့ရှုပ်ထန်တန်ကိုအိန္ဒိယအချိုးချကျနဲ့တက်ချက်ချင်းကြားလိုက်ရတော့တယ်။ကျွန်တော်တို့အားလုံးကဖနက်တန်လာအစီကိုကြည့်လိုက်တော့နှက်ပြောင်ဖောင်းပြီးနှက်ပြောင်ကုန်အင်းကြီးကိုဝတ်ဆင်ပြီးကုန်အင်းကြီးကော်လံမှာလည်းနေစီဘတ်ဝင်းကိုလှလပပထိုးဆိုင်ထားတယ်စာပြင်းနှောင်းကရေခဲရောက်တဲ့စိတ် secret ကိုပါဇက်မှာဟန်ပပခဲလို့ကျွန်တော်တို့စီကိုရှောက်လာနေတာကိုတွေ့ရတယ်။ဒီအခါမှာဥကူကူကြီးကတီတိုလီတန်နဲ့ကျွန်တော်လူကြီးလာပြီးပြောလို့ကျွန်တော်ကိုပြောတယ်။စာပြင်းနှောင်းကမစ္စတာဂရီဘန်ကြီးကိုရှောက်လာပြီး Good morning Mr. Griffin ကျောတာနောက်တဲ့5မိနစ်လောက်နောက်ကျရင်တော့ခမရဲ့ CND အဖွဲ့ကြီးနောက်တဲ့အသစ်ဖွဲ့စည်းရလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့ခမရပါဝင်ဟော်ဒီမှာဆောင်းတော်ကြီးတွေအလုံးတေးကုန်ကြမှာဖြစ်လို့ပဲလို့ပြောဆိုပြီးမစ္စတာဂရီဘန်ရဲ့ရှေ့စပွဲကုန်ပေါ်မှာရှိတဲ့ကျွေးပန်းဦးကလေးကိုဆွဲယူလိုက်ပြီးလက်နဲ့ခက်ဆက်ဆက်ကလေးထုချလိုက်တော့ကျွေးပန်းဦးကလေးကခွမ်းကနေကွဲကျသွားတယ်။သို့တော်လည်းစာပြင်းနှမရဲ့လက်တွင်းမှာတော့နင်းစီပန်းနေတဲ့သူနင်းစီပန်းရိုးရံမှာကပ်ပြီးချီထားတဲ့နိုင်ဆက်ကလေးတစ်လုံးကိုတွေ့ရတယ်။နိုင်ဆက်ကလေးကလည်းတန်ပတ်နဲ့သွားနေတာကြောင့်ဒါကိုကျွန်တော်တို့ကတွေ့မြင်နေရတယ်။စာရင်းညမောင်ကအဲ့ဒီနိုင်ဆက်ကလေးကိုရက်လိုက်ပြီးသူနဲ့ဆက်သွယ်ထားတဲ့စနစ်တစ်ခုကိုကျွမ်းကျင်စွာနဲ့ဖြုတ်ယူပြီးတဲ့နောက်ဟောရာ time ပုံမယ်။ဟောဒီလက်တန်ကလေးဒီနေရာကိုရောက်တာနဲ့ကြီးမားတဲ့ပောက်ခွဲမှုကြီးတစ်ခုဖြစ်သွားလိမ့်မယ်။အဲ့ဒီကမှ CND မျိုးဆက်ပြုတ်သွားလိမ့်မယ်။ဒါကြောင့်လုံချုံရင်းသည့်အဓိကဆိုတာမိမိကိုယ်ကိုလုံချုံမှုကပို့ပြီးအဓိကကြားတယ်လို့ဆိုတော့ Mr. Griffin က"အိုကော"စာရင်းညမောင်ကကျွန်တော်နဲ့အတူဟောဒီကမြည်ရဲ့အသက်ကိုကယ်ဆယ်လိုက်တာပဲ။ဒီပန်းဝင်ထဲမှာထိုင်ပုံဘသူလာပြီးထည့်ထားတယ်ဆိုတာကိုစုံစမ်းရလိမ့်မယ်လို့ဆိုတော့စာရင်းနေမောင်ကသူ့ရဲ့စီရက်ကိုတမန်တလင်းပေါ်ကိုချပြီးဖက်နဲ့နင်းချီပြီးအစည်းဝေးခန်းမရဲ့တပတ်စိုးစီကိုရှောက်သွားလို့မတ်တရဲ့ဘီရိုကြီးတလုံးကိုဘွမ်းကနေဆောင်ပြီးဆွဲဖွင့်လိုက်တယ်။အဲဒါလိုဆွဲဖွင့်လိုက်တော့အတွင်းကအရဲအမောင်းကောင်းတဲ့ကလာလူမျိုးတယောက်ထွက်လာပါတော့တယ်။အဲဒီကလာရဲ့လက်တွင်းမှာကလည်းပဲအရွေးရောအသွားပါတထောင်လောက်ရှိလျားတဲ့ဓမြောင်ကြီးတွေလည်းပါလာတယ်။ဒီကလာကတကားပွင့်သွားတာနဲ့တပြိုင်နက်အဲဒီဓမြောင်နဲ့စာရင်းနေမောင်ရဲ့ရင်မောင်းကိုတအားဆိုပြီးထိုးတယ်။စာပြင်းနှမောင်ကရှောင်းတယ်၊ကလားကဓာတ်နဲ့တွက်တယ်။ကိုနှမောင်ကခုံပြီးဆုပ်တယ်။ကျွန်တော်ကတော့မိတို့မိဘုံအကူအညီပေးရမယ်ဆိုတာကိုမသိဘဲနဲ့ပွဲကြည့်တယ်လို့ထိုင်ပြီးကြည့်နေကြတယ်။ဒီကလားကစာပြင်းနှမောင်ကိုခုံပြီးဓာတ်နဲ့ဆိုက်တယ်။ကိုနှမောင်ကဖေးကိုထွက်တယ်၊ခြေနဲ့ကန်တယ်၊ကလားကအဲ့ဒီခြေကိုဓာတ်နဲ့ပိုင်းချတယ်။နှမောင်ကဆုပ်ပြီးကလားရဲ့အရှိုက်ကိုထိုးနဲ့တိုက်တယ်။ချက်ကောင်းကိုမိတော့ကလားရှိုင်းတယ်။နှမောင်ကကလားရဲ့မျက်နှာကိုလက်သီးနဲ့ထိုးတယ်။မိမိရထိတာကြောင့်ကလားကခါတယ်။နှမောင်ကပေါပွားစွာနဲ့ခုံပြီးကလားကိုထထောင်နဲ့ထောင်းတယ်။ငယ်လေးကိုမိတဲ့အတွက်ကလားကပြိုတယ်ကလားလဲပြီးသတိလစ်သွားပါတော့တယ်ဒီကစာရင်းနှမောင်ကသူ့ရဲ့ကိုင်းကြီးအတွင်းကရွှေရောင် secret ဘူးလေးကိုထုတ်ပြီးအဲ့ဒီ secret ဘူးအတွင်းကဂလီစီယာကိုရေခဲတောင် secret တလေးကိုထုတ်လို့ဘူးပမာတတော်တော်ခောက်လိုက်တယ်အဲ့ဒါလိုခောက်ပြီးတဲ့နောက်နှကန်းပြားမှာတီးလို့မိချစ်ကိုချစ်ကမိတော်ကိုခက်ဆူစီကြည့်ရင်ကမိတို့လိုက်တယ်အဲ့ဒါလိုမိတို့ပြီးတဲ့နောက်အနှဲငယ်ရှိုင်ရင်ကမိကိုတွေကိုမှုတ်ထုတ်လိုက်တယ်ဒီနောက်မှာကျမ်းမြင့်မမသတိလစ်ပြီးလဲကြနေတဲ့ကလားကိုညွန်ပြရင်ကဒီကောင်နာမည်ကခင်မောင်လှလို့ခေါ်တယ်နာမည်ရင်းကမာမွတ်ဒီကောင်ကိုဒီကိုလာပြီးလှုပ်ချမ်းမှုတွေကျူးလွန်မှုလှုပ်ခိုင်းတဲ့လူကကျောတို့ရဲ့ CID ကသဲသဲမဲမဲလိုက်ရှာနေတဲ့ဘန်ကောက်လှမောင်းဆိုတဲ့လူစုဘူးတယောက်ပဲဒီလိုဆိုလိုက်တော့ဆိုတော့မင်းကြီးမစ္စတာဂရီဘင်ကိုကျွန်တော်တို့ပါအားအသင်လုံးနဲ့အတွက်အာမေဒီတန်ဒီကိုစီပြိုင်သူပဲထွက်ပေါ်လာကြလို့မစ္စတာဂရီဘင်ကစပြီးလက်ကုပ်တီးလိုက်တယ်ကျွန်တော်တို့ကလည်းဝမ်းမီတင်ကျင်ညွတ်တဲ့လက်ကုပ်တီးလိုက်ကြပါတယ်အဲဒီလက်ကုပ်တန်ဒီဆဲသွားတဲ့ခါမှာတော့ဆောင်းလာကိုစင်လာကစတင်လို့မာမွတ်ဆိုတဲ့ဟော်ဒီကလာကိုမိတာကတော့ဟုတ်ပြီဒါပေမဲ့ဘန်ကောက်လှမောင်းကိုဖမ်းမိဖို့ကပုံပြီးအရေးကြီးတယ်လို့ဆိုတော့စာပြင်းနှမောင်းကခြေအကူတိမှာတော့သားကောင်တော်ကိုလိုက်ဖို့ကသိမခဲရင်တော့ပါဘူးသူတို့ရဲ့မမုတ်ကိုမိနေမှာတော့ဘန်ကောက်လာမောင်ကိုဖမ်းဖို့ကသိမခဲတော့ပါဘူးမမုတ်ကိုဥကိုကြီးလက်ထဲကိုအပ်လိုက်ပြီးစစ်ချက်ယူလိုက်ရုံနဲ့ဘန်ကောက်လာမောင်ကိုပမာဏနဲ့ဖမ်းနိုင်ပြီပေါ့ဒီလောက်ဆိုရင်တော့ဂျန်နဲ့အပိုင်းကိုဟောဒီဆုံးတော့အရာရှိကြီးတွေဆက်လုပ်နိုင်ပါပြီကျုပ်ကတော့ဘန်ကောက်လာမောင်ထက်အရေးကြီးတဲ့မြတ်ကျွန်းသားဆိုတဲ့ကျွန်းတွင်းဘုံကရောက်ရှိလာကြတဲ့တရားခံ၃ဦးနောက်ကိုလိုက်ရအောင်လိမ့်မယ်ပြုအဲ့လိုဆိုပြီးဆုံးတော့မင်းကြီးကရပင်ကိုတော့မှအရေးတူလုပ်ပြီးနှုတ်တော်မှမဆက်တော့ဘဲနဲ့အစည်းအဝေးခန်းတွင်းကနေအိန္ဒိယအချိုးချကျထွက်ခွာသွားပါတော့တယ်ဝတ္ထုကလေးကတော့ပြီးဆုံးသွားခဲ့ပါပြီဒီကနေ့တင်ဆက်ပေးခဲ့တဲ့ဝတ္ထုကလေးကတော့စာရေးဆိုင်မင်းကြီးကရေးသားထားခဲ့တဲ့စာပြေနှစ်မောင်နဲ့ဘန်ကောက်လှမောင်ဆိုတဲ့ဝတ္ထုကလေးကိုအစားဆုံးတင်ဆက်ပေးခဲ့တာပါကျွန်တော်တို့ရဲ့ channel ကလေးကိုလည်း like and subscribe လုပ်ထားပေးပါဦးဘေးနားက notification လွှင့်လည်းနေပေးထားပါအောင်ခင်ဗျအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်